TV ရှင်းမှာထိုင်ပြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စဉ်ကပ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကြာမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါမတင်တော့ကျွန်တော်ဒီနေ့မှာတော့ချက်ချင်းအစ်စ်တွေဟိုဦးစားပေးပြီးတော့ဖြော်ပြသွားမှာပါကျင်းသားတွေကိုတိုင်းချက်ချင်းအစ်စ်တွေရေးတာဟို16ပုံရှိတယ်နော်16ပုံမှာအားလုံးမိွာတိုက်ပြီးသားလို့ဖြစ်နေပါတယ်ဟိုဆရာပေါ်နော်မြို့မကိုပေါ်ပြောအခုမောင်တန်းပြီးတော့အကိုတမောင်ဝဲပြီးတော့ကိုမောင်မောင်စိကိုအောင်ကျော်မိုးစားရတယ်ဗျအဲ့ဒီအဲ့လားတွေကတော့ရေးဖော်ကြတာပြောတောင်းဆိုတဲ့ပေးသက်ရှိလို့ရှိရင်တော့တချင်ဟောင်းတောင်းဆိုတာတွေပေါ့နော်ပဲချင်းဖြော်ပြီးတော့ကြံမိုးတွေကပဲချင်းဖြော်ပြီးတော့အွှေမတ်တောက်ကိုဖြော်ပြီးပြီးတော့စတဲ့ပြီးအဲ့လိုတောင်းဆိုလိုက်ရင်လည်းပဲတောင်းဆိုတဲ့အတိုင်းကျွန်တော်တို့ကဖြော်ပြီးပေးမှာပါတို့အမှုတော်ဘွဲ့တွေမှာတင်းညာကားအချိန်မီပြီးဖို့ပါနဲ့အချိန်မီလှဲ့ဖို့ပါတော့ကျွန်တော်တို့ကပြီးစီအောင်ဒီလက်သမားဆရာမိဆရာရင်းနဲ့အခုချိန်ထိကိုကျွန်တော်တို့ကဟုတ်လို့ဆောင်နေရတော့မှနေပြီးတော့เนาะကျွန်တော်တို့အဲ့ဒီစီစဉ်ပါဒီနေ့ဇန်နဝါရီပတ်သက်လို့ပြောရတော့ကျွန်တော်တို့ကတော့ဟိုခါတိုင်းလိုပါပဲเนาะဟိုပြည်သက်ကြီးကိုအပတရဖြော်ပြသွားမှာလေဆိုတဲ့အကြောင်း